ခုနောက်ဆုံးပိုင်းနေနဲ့ SD segment ဆောက်မှာဖြစ်ပါတယ်ကျွန်တော် SD segment SD segment ဘာလို့ဖြစ်လာလဲဆိုတော့ကျွန်တော်တို့ P ရေ QRS တွေက atrial ventricles ရဲ့ depolarization ကြောင့်ဖြစ်တယ် SD segment ကကျတော့ ventricles ရဲ့ repolarization ကြောင့်ဖြစ်ပါတယ်အဲ့တော့စလေးလာမယ် SD depression အကြောင်းမှာအဲ့ SD depression ဆိုလို့ရှိရင်တကြောင်စင်စကြည့်မယ်တကြောင်စင်ဆိုလို့ရှိရင် SD segment depression ရှိတယ်ဒါပေမဲ့ SD segment depression ဖြစ်ပုံဖြစ်နည်းကသူက slopes downwards ခုဒီပုံမှာပြလိုက်တယ်လို့ slopes ရဲ့ downward ဖြစ်နေမယ်အဲ ischemia ကြောင့်ဖြစ်တဲ့ SD depression ကို flat SD depression မှာကျွန်တော် flat SD depression လို့မြင်ရမှာကျွန်တော်တို့မှာဖြစ်နိုင်တဲ့ SD segment depression သုံးခုလောက်မှသိချင်ပါတယ် down sloping SD depressionဒါကတကြောင်စင်အဆုံဆုံးက horizontal ST depression ischemia အလဲက absolutely ST depression heart rate မြင်ရတဲ့ ST depression ပါအဲ့တော့ ST segment depression ရှိတန်းရှိတန်းကျွန်တော်တို့က ischemic heart လို့တွက်လို့မရပါဘူးနမူးနေနေဒီစကလုံးလေးတွေတိုင်းပဲ depressed ST လို့မှတ်ပါဘာတွေလဲ left upper prolapse left ventricular hypertrophy potassium loss inferior myocardial infarctICH, subendocardial infarct, subendocardial ischemia, pulmonary embolism, DCM, shock, drug toxicity such as digitalis and quinidine. တခြား ischemia ကြောင့်ဖြစ်တဲ့ ST segment depression နဲ့အများကြီးရှိသေးတာကိုကျွန်တော်မှတ်ပါအောင်မယ်။နောက်တစ်ခုက ST elevation.ST elevation ကိုပုံစံမျိုးစုံနဲ့တွေ့ရတယ်မှာနံပါတ်1လိမ့်လာမှာကတော့ pericarditis pericarditis မှာရှိတဲ့ ST elevation ကအခုပုံမှန်ပြလိုက်တဲ့ ST elevation မျိုးပါ concavity upward လို့ခေါ်ပါတယ်ပါးစောင်းနဲ့တူရတဲ့ပါးစောင်း for pericarditis လို့မှတ်ပါ myocardial infarct မှာရှိတဲ့ ST depression ကတော့ concavity downward ပါကဂါငိုင်နဲ့တူပါတယ်ဒါခါလေးကြတော့ရှင်ဒီလိုST elevation နဲ့အလားတူတူတဲ့ high take off တွေရတယ်အဲ့ဒါ J point ကတက်နေတာပါဒါလေးကို J point လို့ခေါ်ပါတယ်နောက် T wave အဲ့တော့ T wave ဆိုကျွန်တော်တို့အပြောများတာ dot T wave အဲ့ dot T wave ကဘယ်လိုလဲဆိုတော့ရှေ့က preceding eye တဝက်ကျော်တဲ့အနေထားကို dot T wave လို့ခေါ်ပေးအဲ့ causes ကတော့ generally မှာ hyperkalemia လို့အမှတ်ပါအဲ့တော့ hyperkalemia မှာလည်းနှမျိုးရှိတယ်လို့အလွယ်လည်းမှတ်ပါနံပါတ်1ကတော့ systemic hyperkalemia like acute renal failure ဒါမျိုးမှာကျွန်တော်တို့ hyperkalemia ရှိမယ်ဆိုလို့ရှိရင်ကျွန်တော် dot D တွေ့ရမယ် locally မှာ potassium တက်တာအဲ့ဒါကိုကျွန်တော်တို့ဘယ်မှာတွေ့ရမလဲဆိုတော့ very acute or sudden onset myocardial ischemia တွေမှာ potassium တက်မယ်အဲ့ဒါကိုကျွန်တော်တို့က hyperacute D လို့ခေါ်တယ်ပုံမှန်ပြရတဲ့ D ကကျွန်တော်ရှေ့က preceding R တဝက်ကျော်ပါNow, flat D, ဘုပုံမှာပြထားပါတယ်။ဒါတွေကိုကျွန်တော်တို့ ischemia တွေ၊ကျွန်တော်တို့ thick wall emphysema, pericardial effusion တွေမှာတွေ့ရမယ်။ Now, cardiomyopathy, myocarditis, constrictive pericarditis မှာတွေ့ရမယ်။ Hypothyroidism, hypothyroidism, hypokalemia တွေမှာတွေ့ရမယ်။ Now, D-inversion. D-inversion တွေတော့ဒီဘုံမှာပြထားပါတယ်။အဲ့တော့ဒါတွေကိုကျွန်တော် ischemic heart myocarditis နဲ့ electrolyte disorder တွေမှာတွေ့ရမယ်။အဲ့ဒီမှာလည်းtransient permanent D wave inversion ဖြစ်စေတဲ့ causes အများကြီးနန်းလောက်ပါလေ Now U wave အဲ့တော့ origin of U wave ကတော့မသိကြဘူး after depolarization in the ventricle ယူဆကြတယ်သူရဲ့ထူးခြားချက်တွေက T wave နဲ့သူက polarity ဆိုတော့ D inversion ဆိုလို့ရှိရင်သူကလည်း inversion ဖြစ်တယ် D က upright ဆိုသူကလည်း upright ဖြစ်တယ် causes ကတော့hypokalemia လို့မှတ်ပါ high now မှတ်တင်တာတွေကတော့ hypercalcemia thyrotoxicosis တကြောင်စင်းနေပါဒါလေးကတော့ကျွန်တော် U wave လေးပါ U wave ကတော့ရှေ့မှာရှိတဲ့ T wave ရဲ့1တက်လောက်ရှိတတ်တယ်နောက်တစ်ခုက QT inhibitor ပါ QT inhibitor ဘေးက heart rate နဲ့လိုက်ပြီးပြောင်းတဲ့အခါမှာကျွန်တော်တို့က heart rate နဲ့လိုက်ပြီး correct တက်လိုက်လို့ယူအဲ့ဒါကိုကျွန်တော်တို့က chronic using interval လို့ခေါ်တယ်။အခုပုံမှန်ပြထားခဲ့တဲ့အတိုင်းပဲသူ့ရဲ့ formula formula တွေ့ရတော့ခက်ပါတယ်။အဲ့တော့အလွယ်နည်းကတော့ကျွန်တော်တို့ performance guide ကိုသုံးပါတယ်။အဲ့တော့ဘယ်လိုသုံးမလဲဆိုရင် heart rate 80မှာ
QD က 0.4 second မကျော်ပါဘူးလို့မှတ်ပါအဲ့တော့ hurry 10 တက်လာတယ်တက်လာတယ် QD က တိုးတိုးသွားတယ် ဘာလို့ တိုးသွားလဲဆို 0.02 second တိုးသွားတယ် right hurry 10 တက်လာတယ်ဆို hurry က 80 မှာဆိုလို့ရှိရင် QD က 0.38 second နည်းမယ် and ဒါကလေး hurry က 10 ရော့သွားကြလို့ရှိရင် QD က ပိုးရှိလာ ဘယ်လောက်ရှိမလဲ 0.02 second ရှိလာမယ် ဒါကြောင့်မလို့ hurry 60 မှာ QD က less than 0.42 second ဖြစ်တယ် အားလုံးကိုကျေးဇူးတင်ပါတယ်